เนี่ยဒီပွဲအများကြီးအလုံးလုံးနိုင်မှာရမှာ။အိုး arrow ဒီဝင်းဒိုနောက်ရှော့ဟိုးဒါတွေဒီ arrow တွေဝင်ထားခဲ့ဒါတွေတော့ကမလွယ်တယ်လို့ဒီလိုမှလည်း dash ကျော်တော့ဟေး can camera blade ကျွန်တော်ချတာဆမ်ကို impact တွေကျော်တော့ပြနိုင်ဆိုပေမဲ့ဒီ happy ဒီအဲ့လုံးမှာတာတင်တစ်ချိန်မှမရရင်ဒီတော့ပြရတော့မှလားအိုးမပြပြ right pick ပြပါလာခဲ့တဲ့နောက် right pick လုံးဝမသေးဘူးတော့ပြတော့ကျွန်တော်စူးစမ်းနေပူရဲတဲ့ right pick ပြ try ကနေတော့ pit ပြချသွားပြီ right pick တော့ဟိုးမှတော့ပြထွက်စီခဲ့ဒီပြရဲ့ happy မှာ dash ပြပြီးလိုက်ရတယ်ဗျာအဲ့တော့ဒီကို7 what တပြိုလိုက်အဆုံးသပြသွားခဲ့တာဟာတကယ်ကိုတေးသက်လှပတဲ့အနေနဲ့တစ်ခုလို့ပြောရရင်လည်းပဲ